ဒီနေ့ဗီဒီယိုလေးမှာတော့ array ဆိုတဲ့အကြောင်းပြောပြပေးပါမယ်။ array ကိုမလေ့လာရသေးရင်တော့ array အကြောင်းပြောပြထားတဲ့ဗီဒီယိုကိုအရင်ဆုံးလေ့လာစေချင်ပါတယ်။ comment မှာ link ချထားပေးပါမယ်။အခုတော့ sorting အကြောင်းကိုစလိုက်အောင်။ array sorting ဆိုတာ array ထဲကကိန်းဂဏန်းတွေကိုအစဉ်လိုက်ဖြစ်အောင်စီစဉ်ပေးတာဖြစ်ပါတယ်။အစဉ်လိုက်ဖြစ်အောင်လုပ်ပေးတဲ့ပုံစံ2မျိုးရှိပါတယ်။ငယ်စဉ်ကြီးလိုက်စီတဲ့ပုံစံကို ascending လို့ခေါ်ပါတယ်။ကြီးစဉ်ငယ်လိုက်စီတဲ့ပုံစံကိုတော့ descending လို့ခေါ်ပါတယ်။ဒီဥပမာမှာဆိုရင် num ဆိုတဲ့ array sorting မလုပ်ရသေးတဲ့အနေထားပါဒါကို ascending စီလိုက်မယ်ဆိုရင်1 3 5 9ဖြစ်သွားမယ် descending စီလိုက်မယ်ဆိုလို့ရှိရင်တော့9 5 3 1ဖြစ်သွားမယ်ရမယ်တင်ပါတယ် sorting အကြောင်းမပြောခင်မှာ variable တစ်ခုနဲ့တစ်ခု value တွေကိုဘယ်လိုဖလှယ်လို့ရတယ်လဲဆိုတာကိုလေ့လာကြည့်အောင်ဒီမှာ a ရဲ့ value က9ပါ b ရဲ့ value က9ပါ a နဲ့ b ရဲ့ value တွေကိုဖလှယ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကတတိယမြောက် variable ကိုသုံးပြီးတော့ဖလှယ်လို့ရပါတယ်အလုပ်လုပ်ပုံသေးစိတ်ကိုလေ့လာကြည့်ရအောင်ပထမဆုံး temp assign a ဆိုလို့ရှိရင် temp ထဲကို a ရဲ့ value 9ရောက်သွားပါလိမ့်မယ်ဒုတိယအကြောင်းမှာ a assign b a ထဲကို b ရဲ့ value ထည့်လိုက်မယ်ဆိုလို့ရှိရင် a ရဲ့ value ဟာ9လို့ပြောင်းသွားပါမယ်နောက်တစ်ကြောင်းဟာ b assign temp b ထဲကို temp ရဲ့ value ထည့်လိုက်မယ်ဆိုလို့ရှိရင် b ရဲ့တန်ဖိုးဟာ9ဖြစ်သွားပါမယ်ဒါဆိုရင်ကျွန်တော်တို့ဖလှယ်လို့ပြီးသွားပါပြီရမယ်တင်ပါတယ်ကျွန်တော်တို့ array တစ်ခုကို ascending ပုံစံနဲ့ sorting လုပ်ကြည့်အောင်လုံးမဲ့ပုံစံကကက်ရဲ့ array အကွက်နှစ်ခုကိုတိုက်ကြည့်မယ် array ရဲ့ပထမကွက်ကကြီးနေရင်ဒုတိယကွက်နဲ့ဖလှယ်လိုက်မယ် ascending စီမှာမို့လို့ကြီးရဲ့ကဏ္ဍကိုနောက်ကိုပို့လိုက်တာဖြစ်ပါတယ်ပထမကွက်ကမကြီးရင်တော့ဘာမှမလုပ်ပဲထားမယ်ဒီမှာဆိုရင်ပထမကွက်က9ဒုတိယကွက်က9ဖြစ်တဲ့အတွက်ဖလှယ်လိုက်ရင်ဒီလိုဖြစ်သွားပါလိမ့်မယ်ရမယ်တင်ပါတယ်ခုလောလောဆယ်ကကျွန်တော်တို့တစ်ကွက်စာပဲစီရပါသေးတယ်တခြားအကွက်တွေနဲ့လည်းတိုက်စစ်ဖို့လိုပါအောင်မယ်ဒီလိုအကွက်တိုင်းနဲ့တိုက်စစ်ဖို့အတွက်ကိုဒင်းရေးထားပါတယ်လူပင်ကိုအသုံးပြုပြီးရေးထားတာဖြစ်ပါတယ်လေ့လာကြည့်အောင် J နဲ့လူပင်ပတ်ထားပါတယ်0ကစမယ်3အထိပတ်ထားပါတယ်လူပင်စပတ်ကြည့်အောင်ပထမလူပင်တစ်ပတ်မှာ J ရဲ့တန်ဖိုးက0ပါဒါဆိုရင် num ရဲ့0ကွက်ဒါနဲ့ num ရဲ့0 plus 1ဆိုတော့1ကွက်ဒါနဲ့ဒီကွက်နှစ်ခုတိုက်ကြည့်မယ်ကြီးရင်ဖလှယ်တယ်ဆိုတဲ့အတွက်ခွန်9ဖြစ်သွားမယ်ဒီ if condition အတွင်းမှာ num ရဲ့0ကွက်နဲ့ num ရဲ့1ကွက်ကို temp variable သုံးပြီးတော့ဖလှယ်ထားတဲ့ coding ကိုတော့မရှင်းပြတော့ပါဘူးရမယ်တင်ပါတယ်လူပင်ဒုတိယပတ်မှာ G ရဲ့တန်ဖိုးက1ဒါဆိုရင် num ရဲ့1ကွက်နဲ့ num ရဲ့2ကွက်9နဲ့5ပါG ရဲ့အတွက်ဖလှယ်လိုက်မယ်ဆိုလို့ရှင်ဒီလိုဖြစ်သွားပါမယ်လူပင်နောက်တစ်ပတ်မှာ G ရဲ့ value ဟာ2ဖြစ်သွားမယ်ဒါဆို num ရဲ့2ကွက်နဲ့ num ရဲ့3ကွက်ဒါဆိုလို့ရှင် num ရဲ့2ကွက်နဲ့ num ရဲ့3ကွက်9 4ဖြစ်တဲ့အတွက်ဖလှယ်လိုက်ရင်ဒီလိုဖြစ်သွားပါမယ်လူပင်နောက်ဆုံးပတ်မှာတော့ G ရဲ့ value ဟာ3ဖြစ်သွားမယ် num ရဲ့3ကွက်ဒါနဲ့ num ရဲ့4ကွက်ဒါနဲ့တက်စစ်ကြည့်မယ်ကြီးတဲ့အတွက်ဖလှယ်လိုက်ရင်ဒီလိုဖြစ်သွားပါမယ်ဒါမှထင်ပါတယ်လူပင်ပတ်ပြီးတဲ့အချိန်မှာတော့အကြီးဆုံးကဏ္ဍ9ဟာနောက်ဆုံးနေရာကိုရောက်သွားပြီဖြစ်ပါတယ်ကျွန်တော်တို့က array ကွက်တွေကိုတိုက်စစ်တဲ့အချိန်မှာဆက်စချင်းပထမကွက်နဲ့သူနဲ့ကရဲ့ကွက်နောက်ဒုတိယကွက်နဲ့ကရဲ့ကွက်တတိယကွက်နဲ့ကရဲ့ကွက်စတုထကွက်နဲ့ကရဲ့ကွက်ဒီထိပဲတိုက်စစ်ကြည့်ဖို့လိုပါတယ်ဒါကြောင့်မို့လို့ဒီမှာကျွန်တော်တို့3အထိလူပင်ပတ်ထားတာကိုသတိပြုစေချင်ပါတယ်ခုအကြီးဆုံးကဏ္ဍတစ်ခုကိုတော့နောက်ဆုံးကွက်ရအောင်လုပ်ပြီးပါပြီကျန်တဲ့ကဏ္ဍတွေကိုဆက်ပြီးတော့ sorting လုပ်ရအောင်ကျွန်တော်တို့ပထမအချိန်မှာအကြီးဆုံးကဏ္ဍကိုနောက်ဆုံးကွက်ရအောင်ပို့ထားပြီးပြီဖြစ်ပါတယ်ဒီကွက်ကိုထည့်စဉ်းစားကြမလို့တော့ပါဘူးဒါကြောင့်မို့လို့ဒုတိယအချိန်လူပင်ပတ်တဲ့အချိန်မှာ2အထိပဲပတ်တာကိုသတိပြုစေချင်ပါတယ်ပထမအချိန်တိုင်းပဲကက်ရဲ့အကွက်တွေကိုလူပင်ပတ်ပြီးတော့တိုက်စစ်ထားပါတယ်ခွန်နဲ့9ဆိုရင်ဖလှယ်လိုက်မယ်နောက်တစ်ပတ်ခွန်နဲ့4ဆိုလို့ရှိရင်ထပ်ဖလှယ်မယ်နောက်တစ်ပတ်ခွန်နဲ့3ဆိုလို့ရှိရင်ထပ်ဖလှယ်မယ်လူပင်ဆုံးသွားမယ်ဒါဆိုရင်ကျွန်တော်တို့ကဒုတိယအကြီးဆုံးကဏ္ဍကိုဒုတိယနောက်ဆုံးနေရာကိုပို့လိုက်ပြီးဖြစ်ပါတယ်ရမယ်ထင်ပါတယ်တတိယအချိန်မှာတော့
array ရဲ့နောက်ဆုံးအကွက်နှစ်ခုကို sorting လုပ်ထားပြီးသားဖြစ်လို့ looping ကို1အထိပဲပတ်ဖို့လိုပါတော့တယ်ဒီတစ်ခေါက်လည်းအရင်တိုင်းပါပဲ0ကွက်နဲ့1ကွက်5 4ဆိုတော့ဖလှယ်မယ်နောက်1ကွက်နဲ့2ကွက်5 3ဆိုတော့ဖလှယ်မယ် looping ဆုံးသွားမယ်ဒါဆိုရင်တော့တတိယအကြီးဆုံးကဏ္ဍကိုတတိယနောက်ဆုံးနေအောင်ပို့လိုက်ပြီးဖြစ်ပါတယ်နောက်ဆုံးချိန်မှာတော့ G က0အထိပဲတစ်ချိန်ပဲပတ်ဖို့လိုပါတော့တယ်0နဲ့1နှစ်ကွက်ကိုတိုက်ကြည့်လိုက်တယ်4နဲ့3ဆိုတော့ဖလှယ်လိုက်တယ် looping ဆုံးသွားမယ်ဒီချိန်မှာတော့ array ရဲ့အတွင်းမှာရှိတဲ့ item အားလုံးကို sorting လုပ်လို့ပြီးသွားပြီဖြစ်ပါတယ်ရမယ်ထင်ပါတယ်ကျွန်တော်တို့ကကဏ္ဍ9လုံးပါတဲ့ array တစ်ခုအတွက်4ချိန်စီကိုလိုပါတယ်ပထမချိန်မှာတော့ array ကွက်0ကနေ3အထိ4ကတိုက်စစ်ပြီးတော့ဖလှယ်ခဲ့ပါတယ်ဒုတိယချိန်မှာတော့ array ကွက်0ကနေ2အထိ3ခါတိုက်စစ်ပြီးတော့ဖလှယ်ခဲ့ပါတယ်တတိယချိန်မှာတော့2ခါတိုက်စစ်ပြီးဖလှယ်ခဲ့တယ်စတုတ္ထချိန်မှာတော့တစ်ခါပဲတိုက်စစ်ပြီးတော့ဖလှယ်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကဒီလိုမျိုး၄ခေါက်မရေးဘဲနဲ့ဒါကို looping နောက်တစ်ထပ်အုပ်ပြီးတော့ရေးလို့ရပါတယ်coding ကိုပြောင်းရေးကြည့်အောင်အရင်က J နဲ့ပတ်ထားတဲ့ looping ကိုတော့နားလည်မှတ်ထားပါတယ်အခုအဲ့ဒီ J loop ကို I နဲ့ပတ်ထားတဲ့ looping နောက်တစ်ခုထပ်အုပ်လိုက်ပါတယ်ဒါကို nested loop လို့ခေါ်ပါတယ် I ကို0ကနေစပြီးတော့3အထိ4ချိန်ပတ်ထားပါတယ် looping နှစ်ထပ်ဖြစ်သွားတဲ့အတွက်ရှုပ်သွားမှာဆိုလို့ပြောင်းလဲသွားမဲ့ပုံစံကိုတစ်ဆင့်ချင်းစီရှင်းပြပေးပါမယ် I loop ရဲ့ပထမဆုံးချိန်မှာ I ရဲ့တန်ဖိုးဟာ0ပါဒါကြောင့်မို့လို့ J loop ဟာ0ကနေပြီးတော့3အထိ4ကပတ်ပါမယ် I loop ရဲ့ဒုတိယချိန်မှာတော့ I ရဲ့တန်ဖိုးဟာ1ပါဒါကြောင့်မို့လို့ J loop ဟာ0ကနေပြီးတော့2အထိ3ကပတ်ပါမယ် I loop ရဲ့တတိယချိန်မှာတော့ I ရဲ့တန်ဖိုးဟာ2ပါဒါကြောင့်မို့လို့ J loop ဟာ0ကနေပြီးတော့1အထိ2ချိန်ပတ်မှာဖြစ်ပါတယ် I loop ရဲ့နောက်ဆုံးတစ်ပတ်မှာတော့ I ရဲ့တန်ဖိုးဟာ3ပါဒါကြောင့်မို့လို့ J ဟာ0ကနေပြီးတော့0အထိတစ်ချိန်ပဲပတ်တော့မှာဖြစ်ပါတယ်ရမယ်ထင်ပါတယ် looping တွေအားလုံးဆုံးသွားရင်တော့ array ကို sorting လုပ်လို့ပြီးသွားပါပြီဒါကိုကျွန်တော်တို့ coding ရေးပြီးတော့စမ်းကြည့်အောင်ပထမဆုံးလိုအပ်တဲ့ variable တွေကိုကြီးညာလိုက်ပါမယ်ပြီးသွားရင် looping ပတ်ပြီးတော့ array တွေကို import လုပ်ပါမယ်ပြီးရင် array ကို sorting လုပ်ပါမယ်ပြီးရင် sorting စီပြီးသား array ကိုအောက်ပို့ပြန်ထုတ်ကြည့်ပါမယ်run ကြည့်အောင်2ရယ်5ရယ်1ရယ်3ရယ်4ရယ်ထည့်ပေးလိုက်ပါမယ်ဒါဆိုရင်စီပြီးသား array ကိုဒီမှာအောက်ပို့ပြပါတယ်1 2 3 4 5အစဉ်လိုက်စီထားဖြစ်ပါတယ်ရမယ်ထင်ပါတယ်ဒီလိုကျွန်တော်တို့ဟာအခုစီထားတဲ့ ascending ပုံစံနဲ့မဟုတ်ဘဲနဲ့ descending ပုံစံနဲ့လိုချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲကျွန်တော်တို့တနေရာပဲပြင်ဖို့လိုပါတယ်ဒီနေရာက greater than ကို less than ပြောင်းလိုက်ရင်ရပါတယ်နောက်တစ်ခေါက် run ကြည့်အောင်2ရယ်5ရယ်9ရယ်9ရယ်3ရယ်ထည့်ပေးလိုက်တယ်ဆိုပါစို့ကျွန်တော်ကကြီးစင်ငယ်လိုက်စီပေးမှာဖြစ်ပါတယ်ဒါဆိုရင်6.53နဲ့ descending ပုံစံနဲ့ပြန်စီပေးသွားတာဖြစ်ပါတယ်ရမယ်ထင်ပါတယ်ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ Facebook page နဲ့ YouTube channel link ကို description ထဲမှာထည့်ထားပေးပါတယ် programming နဲ့နည်းပညာဆိုင်ရာဗီဒီယိုတွေပုံမကြည့်ရှုနိုင်ဖို့အတွက် like share subscribe ပြုလုပ်ထားနိုင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်